ရန်ကုန်တိုင်းဒေသကြီးအတွင်းကျူးကျော်နေထိုင်သူ 4,300 ကျော်ရှိပြီး၎င်းတို့ကိုပြန်လည်ထူထောင်ရေးစခန်းများဖွင့်လှစ်ပေးမှာဖြစ်တယ်လို့ဒီကနေ့သတင်းစာရှင်းလင်းပွဲမှာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုမင်းသိန်းကပြောပါရယ်ပြန်လည်ထူထောင်ပေးနိုင်မှုအတွက်ထူထောင်ရေးပြန်ဖြစ်ဖို့ဖြစ်ပါရွှေ့ပြီးသူကအလုပ်လုပ်ရပါမယ်အလုပ်လုပ်ပြီးရင်သူ့ကိုအိမ်တိမ်ပေါ်မှာကျွန်တော်တို့တင်ပါမယ်အခန်းတစ်ခန်းမှာထားပါမယ်ပြီးရင်သူဒီကနေတစ်ဆင့်သူ့ဘဝကိုထူထောင်ပါမယ်ကျူးကျော်နေထိုင်သူများအနေနဲ့လည်းမနှက်ဖြန်ကစပြီးဘယ်နေရာမှာမှကျူးကျော်ခွင့်မရှိတော့ကြောင်းရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကဒီကနေ့မှကြေညာလိုက်ပါတယ်။အဲ့ဒီကျူးကျော်များရဲ့စီရင်ကောက်ယူရာမှာကွန်ပျူတာစနစ်နဲ့ဆောင်ရွက်သွားမှာဖြစ်ပြီးအဲ့ဒီစီရင်ကောက်ယူရာမှာဝိသမလောဘသားများနဲ့လူဆိုးလူမိုက်များပါဝင်ခြင်းမရှိစေဖို့စီရင်ကောက်ယူပြီးတဲ့အခါနောက်ကျောင်းလိုက်ခြင်းများကိုဆောင်ရွက်မှာဖြစ်ပါတယ်။နမူနာကောက်ယူထားချက်အရရန်ကုန်တိုင်းဒေသကြီးရဲ့ခရိုင်လေးခရိုင်တွင်ကျူးကျော်လူဦးရေ4,350ရှိနေကြောင်းအစိုးရအဖွဲ့ကဒီကနေ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်ရှင်။